Minglawa, Neruye letters from a father to his daughters are South here, a sound Nesem Sabo, the Nibio Mesonodi, chapter like Biomeson, chapter 20. No, Erima Pare, Egypt and Crete, a town of GTR, they are Egypt and Crete, no? Ramasali Sapajame. What kinds of people lived in these cities and villages of early times? Dota Megoni to Cuba. What kinds of people so Bululumuriga no lived in these cities and villages of early times? The Asoban Kitty no a Muri Joarima Bululuriga Nitangitali. We can find something about them from the great buildings and structures that they made. We can find something about them say Duga no Piruga through a tongue twinamar. They are from the great buildings and structures that they made. Dinyama that they made raga Shia Pyogere no or a great buildings and structures of Yamio Sururawa. Through pillow kere Saudi no a structures Digan Nibio through a tongue Duriga Twinamari. Also from the written on stone tablets which they left. Buildings structures also from the written on stone tablets which they left through Chanhagere no Eddie Chaupiarima Yitare Usariani Lebe through Tinamari. Then we have a few old books which tell us a great deal of those times. Then Enama we have a few very old books. Doma, no, along how no, along Ohone Saukli Nene Shibai. Below Saudi Lesro, which tell us a great deal of those times. Eri Kitty Tango Miaji Pio Biare, no, Eri Chihang Saudi Nene Shibari. Dinama a great deal means a lot of Miaji do Tibiano. Panetuba. Okay, not as a very good in Egypt, we still have the great pyramids and the Sphinx and ruins of enormous temples at Luxor and other places. In Egypt, we still have the great pyramids and the Sphinx and ruins of enormous temples. Pyramids are the pyramid, no? Structure နဲ့ဥစားတာ pyramid ပေါ့အဲ့လိုမျိုး pyramid တွေအများကြီးနောက်တစ်ခုက and the sphinx ရုပ်ထုကြီးနောက်ပြီးတော့ ruins of enormous temples အလွန်များပြားတဲ့ဒီဘုရားကျောင်းတွေအပြိုအပျက်တွေပေါ့နော်ဒါတွေကိုတွေ့ရတော့မှာပဲဘယ်မှာတွေ့မလဲဆိုတော့ at Luxor and other places အဲ့တော့ Luxor နဲ့နော်တခြားနေရာတွေမှာတွေ့ရပါတယ် You have not seen these, although we are not far from them, when we passed through the Suez Canal. You have not seen these, the Miyatarigo, Matuyadigo, no? Although we are not far from them. Piru, I never wave me. Bekamaleso, when we passed through the Suez Canal. The Suez to Mel, Piru Pepare Kama, Erarine, wave me, the Mitarigo, Mimumam Hoki. Aga or Neru and to the Miopioni as a daddy. Cassetime. But you have seen pictures of them, and probably you have got picture postcards of them. Or better, I mean, you have seen pictures of them. The Mia Aria Pongu Mimubari. Now, Pyramid Pony, Sphinx Pony Tarigo Mimubari, and probably our Picampian and Nero so you have got picture postcards of them. Arari, no, the pom postcard liule, Yabubali made a hooked ones, no, the near Yodas and Madian in a postcard piazzali. At all. Pyramids are Sphinx to jump away. Pyramid are the Sphinx are blueless raw. The Sphinx is a lion with a woman's head. The Sphinx is a lion's raga. The Sphinx yotus raga, chindi yotubawe. Bashi chindi yotu with a woman's head. A mudmi ugong pare, chindi yotu pipa. As a boy mudmi gong, aga chindi yotu what Sphinx. It is an enormous thing. Lontimare yai pipa, Sphinx yotu jibabe. Nobody knows why it was made and what it represents. Nobody knows.
Duma mati. Pechago materials or why it was made. Tugo bajam lotare and what it represents. Araga bao kuza pures rob Duma matiba. The woman's head has got a strange faint smile and people wonder what the smile is about. The woman's head အမျိုးသမီးရဲ့ခေါင်းကเนาะဒီ spin ရုပ်ထုကြီးကအောက်ကချင်းတီကိုအပေါ်ကအမျိုးသမီးခေါင်းဒီမြန်မာတွေဆိုရင်တော့ဒါမနုဿီဟရုပ်ထုဆိုရင်လည်းအောက်ကဖင်နှစ်ခွားရှိတဲ့အပေါ်ကလူခေါင်းဒီလိုမျိုးရှိတယ်လေအဲ့လိုပဲဒီမှာ spin ရုပ်ထုဆိုရင်တော့အပေါ်ကအမျိုးသမီးခေါင်းအောက်ကချင်းတီကိုလို့ပေါ့အဲ့ဒီမှာပါတဲ့အမျိုးသမီးရဲ့ခေါင်းက has got a strange faint smile အဲ့တော့ faint ဆိုတာကတိတ်ပြီးတော့မပီပြင်တာအားနေတာပေါ့เนาะအဲ့တော့ဒီ faint အဓိပ္ပာယ်အားနေတော့ပျော့လို့အဓိပ္ပာယ်ရတာကိုဒါကြောင့်မလို့အဲ့ဒီမှာ has got a faint smile ဆိုတိတ်ပြီးတော့เนาะအားနေတဲ့အပြုံးရှိတယ်ဆိုလိုချင်တာတိတ်မပီပြင်တဲ့အပြုံးလေးရှိတယ် and people wonder what this smile is about wonder ဆိုတာသိချင်မိတာပါဘာလို့သိချင်မိလဲဆိုတော့ what the smile is about ဒီအပြုံးကဘာလဲဆိုတော့လူတွေကသိချင်မိတယ်ဘာလို့ပြုံးထားလဲပေါ့เนาะဒီလိုမျိုးသိချင်တာပေါ့To say that a person is like the Sphinx means that you do not understand him. To say that ပြောတာပေါ့နော်ဘယ်လိုပြောရလဲဆိုတော့ a person is like the Sphinx ဒီလူတယောက်ကို Sphinx နဲ့တူတယ်လို့ပြောတယ်ဆိုတာက means ဆိုလိုပါတယ် that you do not understand him သူ့ကိုနားမလည်ဘူးလို့ဆိုလိုပါတယ် The pyramids are also enormous structures အခု pyramids တွေအကြောင်းပြောတာအဲ့တော့ pyramids တွေကလည်းပဲအလွန်ကြီးမားတဲ့ structure ကြီးဖြစ်ပါတယ်They are really the tombs of the old kings of Egypt who were called the pharaohs. A tombs are the gubimama gubo alwegamasne. They are really the tombs of the old kings of Egypt. That Egypt de no shirunga biyini ye gubiman phit pai. Di biyini ko who ne pyan nyo me who were called the pharaohs. Pharaoh lo khor de no pharaoh biyin lo khor de edi Egypt ye shirungaဒီ Egypt ရဲ့ရှေးတုန်းကဘုရင်ကြီးရဲ့ဂုဗိမာန်ဖြစ်ပါတယ်ဒီ pyramid ဆိုတာကပေါ့ Do you remember seeing the Egyptian mummies in the British Museum in London? Do you remember ဆိုမှတ်မိလားပေါ့သမီးမှတ်မိလားဘာလို့မှတ်မိတယ်လားလဲဆိုတော့ seeing the Egyptian mummies အဲ့တော့ Egypt mummy ရုပ်တွေကိုမှတ်မိသလားဒီမှာလဲဆိုတော့ in the British Museum in London ဒီ London မြို့ကနော် British ပြတိုင်းမှာဗြိတိရှပြတိုင်းမှာအဲ့ဒီ Egypt mummy တွေကိုမြင်ခဲ့တာသမီးမှတ်မိသလားဆက်ကြည့်မယ်နော် A mummy is the dead body of a human being or animal to which oils and spices have been applied to prevent it from decaying. A mummy ဆိုတာ mummy ရုပ်ဆိုတာက is the dead body of a human being or animal လူသားဒါမှမဟုတ်တိရစ္ဆာန်တယောက်ရဲ့အသေးကောင်ဖြစ်ပါတယ်လွယ်ပြောလို့ဆိုနော်အဲ့ဒီဥစ္စာကိုပြန်ညွှန်းမယ် to which နဲ့ညွှန်းမယ် to which ဆိုသူ့ကို oils and spices have been applied စီတခြားအမွေးအကြိုင်တွေပေါ့နော်ဒါမျိုးတွေကိုတုပ်လင်းလိုက်တယ် to prevent it from decaying ဆိုတာဒီလိုမျိုးယိုရင်းပျက်စီးသွားတာကနေပြီးတော့ကာကွယ်ဖို့အတွက်အဲ့လိုမျိုးစီတခြားအမွေးအကြိုင်တွေဒါတွေနဲ့တုပ်လင်းပြီးတော့နော်ဟိုပတိတွေပါစီတဲ့ဥစ္စာမျိုးလုပ်ထားတယ်လေဒါက mummy ရုပ်ပေါ့The bodies of the pharaohs were made into mummies when they died and were then placed inside these great pyramids. The bodies of the pharaohs, the pharaoh being here, no, Kanaguriko, were made into mummies when they died. Through the Kama, not being sort of never sent Kama, mummy people loaded, and were then placed inside the great pyramids. Be a Kata, a pyramid, a drama, Tebai. Near them were placed gold and silver ornaments and furniture and food because it was thought that they might require them after death. Near them so through nama Suraga eri mummy yudi nama bono were placed gold and silver ornaments and furniture and food. အဲ့တော့ရွှေတွေငွေတွေပေါ့အဲ့အစင်တစားတွေပရိဘောဂတွေအစားအသောက်တွေဒါတွေထားတယ်ဘာလို့ထားတာလဲ because it was thought တွေးထင်ကြတာပေါ့ဘယ်လိုတွေးထင်ကြလဲဆိုတော့ that they might require them after death သူတို့တည်ပြီးတဲ့နောက်မှာနော်ဒါတွေကိုလိုအပ်လိမ့်မယ်လို့တွေးတဲ့အတွက်ကြောင့်မလို့အဲ့လိုမျိုးထားပါတယ် 2 or 3 years ago some people found the body of a pharaoh whose name was Tutankhamun in one of these pyramids 2 or 3 years ago ဆိုလွန်ခဲ့တဲ့2နှစ်3နှစ်လောက်တုန်းက some people found the body of a pharaoh
တချို့လူတွေကနော်ဖာရိုဘုရင်ရဲ့ခန္ဓာကိုယ်တွေ့ပါတယ်ဖာရိုဘုရင်တော့မဟုတ်ဖာရိုဘုရင်တစ်ပါးပေါ့နော်သူ့ရဲ့ခန္ဓာကိုယ်တွေ့ပါတယ် whose name was Tutankhamun သူ့ရဲ့နာမည်က Tutankhamun ပေါ့ဘယ်မှာတွေ့တယ်လဲဆိုတော့ in one of these pyramids အဲ့ဒီ pyramid တွေကတစ်ခုမှာဒီ Tutankhamun ဘုရင်ရဲ့နော်ခန္ဓာကိုယ်တွေ့ပါတယ် There were many beautiful and valuable things near him သူ့နားမှာလှပပြီးတော့တန်ဖိုးရှိတဲ့အရာတွေအများကြီးရှိပါတယ် In Egypt also in those days they made fine canals and lakes to take the water for irrigation and agriculture in Egypt also ဆိုရင် Egypt မှာလည်းပဲပေါ့ in those days ဆိုအဲ့ဒီခေတ်တွေတော့ they made fine canals and lakes သူတို့ကနော်ဟိုကောင်းမွန်တဲ့ဒီတူးမြောင်းဒီကန်ဒီဒါတွေကိုလုပ်ပါတယ်ဘာလို့ဖို့အတွက်လုပ်တာလဲဆိုတော့ to take the water for irrigation and agriculture irrigation ဆိုတာဆယ်တွေပါတူးမြောင်းတော့နော်ဆယ်တွေပါလုပ်တဲ့ဥစ္စာမျိုးဒီစေရသွင်းတဲ့ဥစ္စာမျိုး irrigation လို့ပြောတယ် agriculture ဆိုတာဒါစိုက်ပျိုးရေးပေါ့နော်အဲ့ဒီအတွက်ရေဒီယူကိုကောင်းမွန်တဲ့ဒီတူးမြောင်းဒီကန်ဒီဒါတွေကိုလုပ်ပါ There was especially the famous lake Meridu ဒီအထူးပေါ့နော်ဟိုနာမည်ကျော်တဲ့ရေကန် Meridu လို့ခေါ်တဲ့ကန်ကြီးနဲ့ရှိခဲ့ပါတယ် This shows how clever and advanced the ancient Egyptians were This shows ဆိုတာပြတာပါဘာကိုပြတာလဲဆိုတော့ how clever and advanced ဘလောက်တော်ပြီးတော့เนาะအဆင့်မြင့်နေတယ်လဲဆိုတာပေါ့ the ancient Egyptians were ဒီရှေးဟောင်း Egypt တွေကဘလောက်တော်ပြီးတော့အဆင့်မြင့်နေတယ်လဲဆိုတာကိုပြောပြပါတယ် They must have had fine engineers to build these canals and lakes and the Great Pyramids. They must have had fine engineers ဆိုသူတို့မှာတော်တဲ့ engineer တွေရှိလိမ့်မယ်ဘာလို့ဖို့အတွက်လဲဆိုတော့ to build these canals and lakes အဲ့ဒီတူးမြောင်းဒီကန်ဒီဒါတွေကိုတိဆောက်ဖို့ and the Great Pyramids ဒီ pyramid ကြီးကိုတိဆောက်ဖို့အတွက်သူတို့မှာတော်တဲ့ engineer တွေရှိရလိမ့်မယ် The little island of Crete or Candia is in the Mediterranean Sea. The little island of Crete or Candia Crete ဒါမှမဟုတ် Candia ပေါ့နော်အဲ့ဒီကျွန်းလေးက is in the Mediterranean Sea မြေထဲပင်လယ်ထဲမှာရှိပါ We passed near it when going from Port Said to Venice. We passed near it အဖေတို့ကသူတို့နာကိုဖြတ်သွားဘယ်ခါမှလဲဆိုတော့ when going from Port Said to Venice ဒီ Port Said ကနေပြီးတော့ Venice ကိုသွားတဲ့အခါမှာအဲ့ဒါနာကိုဖြတ်သွားပါ On this little island there was a fine civilization in the old days. On this little island အဲ့ဒီကျွန်းလေးပေါ်မှာ there was a fine civilization ကောင်းမွန်တဲ့ဒါလူယဉ်ကျေးမှုရှိခဲ့ပါတယ် in the olden days အဲ့ဒီရှေးတုန်းကနော်ကောင်းမွန်တဲ့ယဉ်ကျေးမှုတွေရှိခဲ့ပါတယ် At Naxos and Crete there was an enormous palace and we have the remains of this palace still ဒါလေးကြည့်မယ်နော်အမကြည့်ခင်မှာပုံလေးရင်ကြည့်ကြည့်အောင်ဒါ Sphinx ရုပ်ထုရဲ့ပုံမှာဒါတော့ pyramid ရဲ့ပုံမှာနော်အဲ့တော့ at Naxos and Crete ဒီ Crete နော်အဲ့ကျွန်းလေး Crete ကျွန်းက Naxos မြို့မှာ there was ဒါရှိတာပေါ့လေဘာရှိတယ်လဲဆိုတော့ဒီမှာဆက်ကြည့်မယ် an enormous palace အလွန်ကြီးမားတဲ့နန်းတော်တစ်ခုရှိခဲ့ပါတယ် and we have the remains of this palace till အခုထိအဲ့ဒီနေရာရဲ့နော်အကျွင်းကျန်နေရှိနေတော့မှာပဲ in this palace there were bathrooms and water pipes which some ignorant people think are modern inventions in this palace အဲ့ဒီနန်းတော်မှာ there were bathrooms and water pipes ရေချိုးခန်းတွေရေပိုက်တွေဒါတွေရှိပါတယ် which ကအဲ့ဒီ bathrooms or water pipes တို့ပြန်ညွှန်းတာပါ some ignorant people think are modern inventions မသိတဲ့သူတွေပေါ့နော်ဒီ ignorant people ဆိုတာမသိတဲ့သူတွေကခင်မီတီထွင်မှုလို့ထင်နေကြတဲ့နော်အဲ့ဒီရေချိုးခန်းတို့ရေပိုက်တို့ဒါမျိုးတွေရှိပါ There are also beautiful pottery and sculpture and paintings and fine metal and ivory work ဘာရှိတယ်လဲဆိုတော့ beautiful ဆိုတာတော့ညွှန်းထားတဲ့ adjective ပေါ့လေ pottery ဆိုတာအိုးပေါ့နော်အိုးတွေလောက်ထားတဲ့အိုးလုံးငန်းတွေ and sculpture ပပုတွေ and paintings ပကြီးကားတွေနောက်တစ်ခု and fine metal and ivory work ဒါလက်ရာမြောက်တဲ့သတ္တုတွေစင်စွယ်တွေနဲ့လုပ်ထားတဲ့လက်ရာတွေဒါမျိုးတွေရှိခဲ့ပါတယ်
In this little island of Crete, the people lived peacefully and made great progress. In this little island of Crete, Crete ကျွန်းရဲ့နော်Crete ကျွန်းလေးမှာပေါ့ the people lived peacefully လူတွေကငြိမ်းငြိမ်းချမ်းချမ်းနေခဲ့ကြတယ် and made great progress ပြီးတော့တိုးတက်မှုအကြီးကိုလုပ်နိုင်ခဲ့ပါတယ်ဆိုလိုတာအများကြီးတိုးတက်ခဲ့ရပေါ့နောက်ထပ်တစ်ပိုက်ကြည့်အောင် She must have read of King Midas who got into great difficulties because everything he touched became gold. She must have read of King Midas. Or King Midas, Midas ပြီးအကြောင်းသမီးဖတ်ဖူးလိမ့်မယ်ပေါ့ဘယ်လို Midas ပြီးရင်လဲဆိုတော့ who နဲ့ပြန်ညွှန်းမယ် who got into great difficulties အကြီးဒုက္ခရောက်သွားတဲ့သူပေါ့ဘာကြောင့်လဲဆိုတော့ because everything he touched became gold သူထိတဲ့အရာတိုင်းကရွှေဖြစ်သွားတဲ့အတွက်ကြောင့်မလို့เนาะဒုက္ခအကြီးရောက်သွားတဲ့เนาะဒီ Midas ပြီးအကြောင်းသမီးဖတ်ဖူးလိမ့်မယ်အဲ့တော့ Midas ပြီးရတော့ရွှေကြီးအရန်ချစ်တယ်ရွှေကြီးကြိုက်တယ်အဲ့တော့နောက်ကြလိုက်ကြတော့သူတခါသူဆူတောင်းပြဖို့အခွင့်အရေးကြုံလာတာပေါ့နော်ကြုံတဲ့အခါကျတော့သူကဆူတောင်းလိုက်တာပါလဲဆိုတော့ရွှေကြိုက်လွန်တဲ့အတွက်ကြောင့်မို့သူ့လက်နဲ့ထိတဲ့အရာမှန်တည်းရွှေဖြစ်ပါလေဆိုသူဆူတောင်းလိုက်တယ်တကယ်ပဲဆူတောင်းပြည့်တယ်အဲ့တော့ပန်းထိတယ်ဆိုလဲပန်းကရွှေဖြစ်သွားဘယ်ဟာဟိုရေထိလိုက်တယ်ဆိုလဲရေကရွှေဖြစ်သွားအကုန်လုံးကရွှေဖြစ်သွားတဲ့အခါကျတော့ဒါအဆင်မပြေတော့ဘူးသူစားလို့မရတောက်လို့မရအဲ့လိုမျိုးဖြစ်တာသူ့သမီးကိုလက်နဲ့ထိမိတဲ့အခါမှာလည်းသမီးကရွှေရုပ်ဖြစ်သွားတယ်အဲ့လိုမျိုးဆိုတော့ဒုက္ခအကြီးကြီးရောက်တယ်ဒီလိုပြီးပေါ့နော် Chemites နောက်ကြတော့မှသူမှားမှန်းတည်တယ်ဒါရွှေကအရေးကြီးဆုံးမဟုတ်တော့ဘူးဟောတနည်းပြောရမယ်ဆိုတော့ဒီလိုမျိုးတန်မိုးရှိတယ်လို့ကိုထင်တဲ့အရာတွေကတကယ်တန်မိုးရှိတဲ့အရာမဟုတ်ဘူးလို့သူသိလာတဲ့အချိန်ကျတော့မှနောက်တိုင်းရတော့မှဒါတွေအကုန်လုံးနောက်မှပြန်ပြီးပြန်ပြောင်းသွားတာပေါ့နော်အဲ့ဒါဒီဇလန်လေးအဲ့ဇလန်လေးကိုသမီးဖတ်ဖူးပါလိမ့်မယ်ဒီမှာဆက်ပြောထားတယ် he could not eat because his food became cold and what is the use of gold as food he could not eat သူမစားနိုင်စားလို့မရဘာလို့လဲဆိုတော့ his food became gold သူ့ရဲ့အစားအသောက်တွေကရွှေဖြစ်သွားတာကို and what is the use of gold as food ရွှေကိုအစားအသောက်နေတယ်ဆိုရင်ဘယ်လိုသွားသုံးမလို့ဘယ်လိုစားမလို့ he was punished for his greed in this way in this way ဆိုတာဒီနည်းနဲ့ပေါ့နော်သူ့ရဲ့လောဘအတွက်သူကအပြစ်ပေးခံရပါတယ် this is of course a fanciful story အဲ့တော့ဒါက fanciful ဆိုတာစိတ်ကူးရင်ဖန်တီးထားတာပေါ့နော်အဲ့တော့ this is of course a fanciful story ဆိုတာဒါကစိတ်ကူးရင်ဖန်တီးထားတဲ့ဇာတ်လမ်းတစ်ခုပါ it is meant to show us that gold is not such a fine or useful thing as people imagine it is meant ရည်ရွယ်ပါတယ်ဘာလို့ဖို့အတွက်ရည်ရလဲဆိုတော့ to show us ဆိုတာတို့ကိုပြဖို့ပေါ့ဘယ်အချက်ကိုပြဖို့လဲဆိုတော့ that gold is not such a fine or useful thing ရွှေဆိုတာကအဲ့လောက်ကောင်းမွန်ပြီးတော့အသုံးဝင်တဲ့အရာမဟုတ်ဘူးပေါ့ဘယ်လိုလဲဆိုတော့ as people imagine ဆိုတော့လူတွေစိတ်ကူးတဲ့လောက်ပေါ့နော်ကောင်းမွန်ပြီးတော့အသုံးဝင်တဲ့အရာမဟုတ်ဘူးဆိုတာကိုတို့ကိုပြဖို့အတွက်ရည်ရွယ်ထားပါတယ်ဒါ Asian Crete ပေါ့နော်ရှေ့ရဒီ Crete မှာဆိုရင်သူတို့ရဲ့ဟိုအသက်ရှင်နေထိုင်မှုဘဝဒီအကြောင်းလေးကိုပြထားတဲ့ပုံလေးပါThere is another story of Crete which you may have heard. There is another story of Crete. Crete အကြောင်းနောက်ထပ်ဇာတ်လမ်းလေးတစ်ခုပေါ့နော် Crete အကြောင်းနောက်ထပ်ဇာတ်လမ်းလေးတစ်ခုရှိပါတယ် which you may have heard. တမီကြားဘူးကောင်းကြားဘူးနိုင်တဲ့ဇာတ်လမ်းလေးတစ်ခုရှိပါတယ် It is about the Minotaur which is supposed to have been a monster, half man and half bull. အဲ့ဒါကဘာလဲဆိုတော့ It is about the Minotaur အကြောင်းပေါ့Minotaur ဆိုတာဘာလဲဆိုတော့ which is supposed to have been a monster မကောင်းဆိုးဝါးလို့ယူဆတဲ့ Minotaur အကြောင်းမှာသူကတော့ half man and half bull လူတစ်ပိုင်းနွားတစ်ပိုင်းပေါ့နော်အဲ့ဒီ Minotaur အကြောင်းကိုလည်းတမီကြားဖို့ကြားဖို့လိမ့်မယ် It is said that young men and young girls were given to this monster as a food It is said ပြောကြပါတယ်ဘယ်လိုပြောလဲဆိုတော့ that young men and young girls were given to this monster အဲ့တော့ယောက်ျားလေးအငယ်ကြီးမိန်းကလေးအငယ်ကြီးကိုဒီမကောင်းဆိုးဝါးကြီးစီကိုပေးကြ as a food သူရဲ့အစားအသောက်အနေနဲ့ပေးကြရတယ်ပေါ့နော်အဲ့လိုပြောကြပါတယ် I have told you before that the idea of religion first came through the fear of the unknown I have told you before အရင်တော့တမီးကိုအဖေပြောခဲ့ဘူးတယ်နော်ဘယ်အချက်လဲဆိုတော့ that the idea of religion ဘာသာရေးဆိုတဲ့အယူဆကfirst came through the fear of the unknown မသိရတဲ့အရာတွေပေါ့
ဟိုတော့ဆိုရင်ယာတူဥတုဘယ်လိုဖြစ်တယ်လဲနော်ဟိုဖြစ်တဲ့ယောဂတွေဆိုရင်ဘယ်လိုဖြစ်တယ်လဲဒါမျိုးတွေမသိရဘူးလေအဲ့ဒီမသိရတဲ့အရာကိုကြောက်တာနဲ့တဆင့်လာတယ်ဆိုတဲ့ဥစ္စာအဖေသမီးကိုပြောဘူးတယ်နော်တဲ့ and because of this fear not understanding nature and much that happens around us people used to do many foolish things and because of this fear အဲ့ဒီအကြောက်ကြောင့်နော် not understanding nature and much that happens around us တဘာဝတရားတို့နော်တို့ရဲ့ပတ်ဝန်းကျင်မှာဖြစ်နေတဲ့အရာတွေပေါ့ဒါတွေကိုနားမလည်ဘဲနဲ့အဲ့ဒီအကြောက်တရားကြောင့်မလို့ people used to do many foolish things လူတွေကမိုင်မဲတဲ့အရာတွေများစွာကိုလုပ်လို့ရှိခဲ့ပါတယ် It is quite possible that boys and girls were sacrificed in this way not to a real monster because I do not think such a monster ever existed but to an imaginary monster It is quite possible တော်တော်ဖြစ်နိုင်ပါတယ်ဘာဖြစ်နိုင်တယ်လဲဆိုတော့ that boys and girls were sacrificed in this way ဒီယောက်ျားလေးတွေမိန်းကလေးတွေကိုဒီနည်းနဲ့နော်ဟိုရစ်ပူဇော်ခဲ့ရတာတော်ဖြစ်နိုင်ပါတယ်ဘသူ့ကိုပူဇော်ခဲ့ရတာဆိုတော့ not to a real monster မကောင်းဆိုးကအစ်စ်ကိုနော်ပူဇော်ခဲ့ရတော့ဒါမဟုတ်ဘူးပေါ့အဲ့ဒါလေးတော့ဖြစ်နိုင်ပါတယ်ဘာလို့အဲ့လိုမဖြစ်နိုင်လို့ပြောရတာလဲ because I do not think အဖေမထင်ပါဘူး such a monster ever existed ဒီလိုမျိုးမကောင်းဆိုးကရှိမယ်လို့အဖေမထင်ပါဘူး but to an imaginary monster ဒါဆိုရင်တကယ် real monster ကိုမပေးဘူးဘသူ့ကိုပေးခဲ့ရလဲဆိုတော့ imaginary monster ပေါ့စိတ်ကူးထဲမှာရှိတဲ့မကောင်းဆိုးရောက်ကိုဒီဥစ္စာတွေကိုရစ်ပူဇော်ခဲ့ရတာဒါတော့ဖြစ်နိုင်ပါတယ်ဟုတ်ပြီနော်ဒီမှာဝက်ကြတော်တော်လေးကိုရှစ်ရှစ်လေးလေးပြောရတဲ့အတွက်ကြောင့်မလို့ဝက်ကြကိုနားမလည်ဘူးဆိုရင်ဒီလိုလေးခွဲမှတ်လိုက်မယ်It is quite possible that boys and girls were sacrificed in this way ဒီကြားတွေက not to ကနေပြီး bet to ကိုခဏပြထားလိုက် in this way to an imaginary monster ပေါ့နော်အဲ့တော့ယောက်ျားလေးမိန်းကလေးတွေတကယ်စိတ်ကူးရင်မကောင်းဆိုးရကိုဟိုရစ်ပူဇော်လိုက်ရတာတော့ဖြစ်နိုင်ပါတယ်ကြားတွေကစားတော့ဒါလေးနောက်အောင်ထည့်ထားတာ monster အစ်စ်ကိုပူဇော်တာမဖြစ်နိုင်ဘူးဘာလို့လဲဆိုတော့ဒါရှိမယ်လို့မထင်လို့เนาะဒီစကားလေးဖြည့်ဆွထားတယ်ပြီးတော့မှစိတ်ကူးရင် monster စီကိုရစ်ပူဇော်လိုက်တာဖြစ်မယ် All over the world in those ancient days there was what is called human sacrifice that is men and women were sacrificed to imaginary beings whom people worshipped all over the world တကမ္ဘာလုံးမှာ in those ancient days အဲ့ဒီရှေးခေတ်တုန်းကပေါ့နော် there was what is called human sacrifice လူသားကိုရစ်ပူဇော်တယ်လို့ခေါ်တဲ့အရာရှိခဲ့ပါတယ် that is ဆိုလိုတာကနော်ရစ်ပူဇော်တယ်ဆိုတာနားမလည်ပါဆိုလို့ men and women were sacrificed to imaginary beings ဒီယောက်ျားတွေမိန်းမတွေကိုအဲ့ဒီစိတ်ကူးရင်နော်သူတွေစီကိုရစ်ပူဇော်ကြရဒီ imaginary being ဆိုတာကသူ့ကိုပြင်ညွှန်းမယ်ဆိုတာ whom people worship လူတွေကိုးကွယ်တဲ့စိတ်ကူးရင်အရာတွေပေါ့နော်စိတ်ကူးရင်နတ်ဖျားတွေပေါ့ဒါတွေကိုယောက်ျားတွေမိန်းမတွေကိုရစ်ပူဇော်ကြတကဘာလုံးမှာပဲ in Egypt people girls used to be thrown into the river Nile because it was thought that this would please Father Nile in Egypt မှာ girls used to be thrown into the river Nile မိန်းကလေးတွေဆိုရင်နိုင်မြစ်ထဲကိုပစ်ချလေးရှိခဲ့ဘာလို့လဲဆိုတော့ because it was thought တွေးကြတာကို that they would please for the Nile ဒါအဖနိုင်မြစ်ကိုနော်ကျင့်သက်စေမယ်လို့တွေးတဲ့အတွက်ကြောင့်မလို့မိန်းကလေးတွေကိုအဲဒီနိုင်မြစ်ထဲကိုပစ်ချတာမျိုးရှိခဲ့ပါအခုတော့နိုင်မြစ်ကရှိတယ်လူတွေကပဲပစ်ချတော့မလို့ဟိုတော့ဆိုတော့ဒါနိုင်မြစ်ထဲကိုတခါလေဒီမိန်းကလေးတွေကိုရစ်ပူဆိုတာပေါ့ဒီလိုမျိုးတွေရှိပါ Fortunately human sacrifices do not take place now except perhaps very seldom in some far corner of the world or fortunately ဆိုတာကံကောင်းတာကတော့ human sacrifices do not take place now အခုဆိုရင်တော့ဒီလူသားတွေကိုရစ်ပူဇော်တဲ့ဥစ္စာတွေမရှိတော့ပါဘူး except ဆိုတာမှားတာပါဘူးမှားလွေဘာမှလဲဆိုတော့ perhaps ဆိုတာဖြစ်ကောင်းဖြစ်နိုင်တာအသေးချာမသိဘူးเนาะဒါခံမှန်းကြည့်ပြတာ very seldom in some far corner of the world ကဘာရဲ့ဟိုးအဝေးတောင်းနေမှာเนาะတော်တော်လုတ်ခဲပါတယ်အဲ့လိုအနေထားမျိုးလောက်ကလွှဲရင်လူသားတွေကိုရစ်ပူဇော်တဲ့ဥစ္စာကဒါမရှိတော့ပါဘူး But even now some people kill animals and sacrifice them to please God but even now ဆိုအခုတော့မှ some people kill animals တချို့လူတွေကနော်တလိဆန်တွေကိုတတ်ပြီးတော့ and sacrifice them to please God နတ်ဖျားတွေကိုကျင့်သက်စေဖို့အတွက်ရစ်ပူဇော်တာမျိုးရှိပါတယ်
မြန်မာတွေရောမှနတ်တင်နေဆိုရင်ဟိုကြက်တွေတက်တာတော့ဝက်တွေတက်တာတော့ဒါတက်ပြီးတော့ဟိုနတ်တင်တဲ့ဥစ္စာရှိရလေဒီဥစ္စာမျိုးပေါ့it is curious way of worshiping anybody ဒါ curious ဆိုဒီနေရာမှာထူတာဆန်းတာပေါ့ထူဆန်းတယ်ပေါ့ it is a curious way of worshiping anybody ဆိုဒါဘယ်သူမှမဆိုဟိုကိုးကွယ်တဲ့ဥစ္စာဒါထူဆန်းတဲ့နီးလန်းပါဟုတ်နော်ဒီအကြောင်းသိမယ်ဆိုရင်ဟိုသူ့ရဲ့ခေါင်းနဲ့တထားတဲ့ Egyptian Crete ရဲ့အကြောင်းအရာလေးကိုနားလည်မယ်လူသားတွေရဲ့ဟိုယုံကြည်ကိုးကွယ်မှုတွေနောက်ဟိုရှိတော့ကမျိုးကြီးတွေဒီအကြောင်းလေးတွေကိုပို့ပြီးတော့နားလည်မယ်လို့ပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်